မအားလုံးပဲမင်္ဂလာပါပရိသတ်များအားလုံးကိုရန်ကုန်မြို့ကြီးရဲ့အစီအစဉ်ကနေပြီးတော့ကြိုဆိုပါရစေ။ကျွန်တော်တို့ရန်ကုန်မြို့ကြီးရဲ့အစီအစဉ်ကပရိသတ်တွေကိုရန်ကုန်မြို့ထဲမှာကျင်းပပြုလုပ်နေတဲ့ပွဲကဏ္ဍမျိုးကိုရိုက်ကူးတင်ဆက်ပေးနေတဲ့အစီအစဉ်တစ်ခုဖြစ်ပါရခင်ဗျာ။ဒီကနေ့မှာဆိုလို့ရှိရင်တော့ပရိသတ်တွေကို 1GN Student Christian Movement Single Quarter 2017ပွဲကဏ္ဍကိုရိုက်ကူးတင်ဆက်ပေးနေပါတယ်။ဒီကဏ္ဍဆိုလို့ရှိရင်တော့ Christian ចောင်းသားလူငယ်တွေရဲ့ចောင်းပေါင်းဆောင်တချင်းဆိုတည်ဆုံရှင်ပြပွဲလည်းဖြစ်ပါရခင်ဗျာ။ပရိသတ်များအားလုံးပဲဆက်လက်ကြည့်ရှုခံစားပေးပါအောင်ခင်ဗျာ။ခန္ဓာကိုယ်တော့အင်းစိန်ကျမ်းစာကျောင်းဝင်းတွင်မှကျင်းပပြုလုပ်ခဲ့ပြီးတော့တက္ကသိုလ်ကျောင်းပေါင်းဆောင်မှခရစ်ယာန်ကျောင်းသားကျောင်းသူများပါဝင်ရှင်ပြန်ခဲ့ကြတာဖြစ်ပါတယ်။ပရိသတ်များခင်ဗျာ YGS Student Christian Movement Singing Quartet ခန္ဓာအစကိုတော့ဘုရားသခင်ရဲ့ဂုဏ်ကျေးဇူးတော်ကိုကျောင်းသားကျောင်းသူများကဂုဏ်ပြုတေးသခြင်းများနဲ့ပြုဆိုပြီးတော့အခမ်းအနားကိုဖွင့်လှစ်ပေးခဲ့ပါတယ်ခင်ဗျာ။အဲ့တော့မှာတော့ YGN Student Christian Movement Singing Quartet ရဲ့2017 title ဖြစ်တဲ့ Sword of the World video ကိုတင်ဆက်ပေးကြပါတယ်ခင်ဗျာ ကျွန်တော်နာမည်ကတော့စာရှိန်တန်ညင်းလို့ခေါ်ပါတယ်ကျွန်တော်ကတော့မြန်မာနိုင်ငံတက္ကသိုလ်ခရစ်ယာန်လုပ်ငန်းဌာနရဲ့မှုဆောင်တွင်ရင်းမှုပါဆိုတော့ဒါကတော့ကျွန်တော်တို့ဒီမြန်မာနိုင်ငံတက္ကသိုလ်ခရစ်ယာန်လုပ်ငန်းဌာနရန်ကုန်နယ်မြေရဲ့ပွဲတစ်ပွဲပဲဖြစ်ပါတယ်ကျွန်တော်တို့ဒီတချင်းပြိုင်ပွဲပုံမှန်လုပ်တဲ့ပွဲတစ်ပွဲဖြစ်ပါတယ်ကျွန်တော်တို့အဖွဲ့ကတော့ဒီအထူးသဖြင့်တက္ကသိုလ်ခရစ်ယာန်ကျောင်းသူကျောင်းသားတွေကိုအခြေပြုတဲ့အဖွဲ့ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အဖွဲ့မှာကဘာသာပေါင်းစုံပါဝင်ရောရှက်နေသောတက္ကသိုလ်ကျောင်းသူကျောင်းသားအဖွဲ့အစည်းတစ်ဖွဲ့လည်းဖြစ်ပါတယ်ဟုတ်ကဲ့ဆိုတော့ဒါကတော့ရန်ကုန်တမြို့လုံးမှာရှိတဲ့ဒီတချင်းပြိုင်ပွဲတော့စုစုပေါင်း71ကြောင်ဝင်ပြီးပြိုင်လာပါဒီပွဲလေးပါ။အော်ကျွန်တော်တို့အခုဒီပြိုင်ပွဲမှာကျွန်တော်ပုံစံ2မျိုးနဲ့ကျွန်တော်တို့အမတ်ပေးမှာပေါ့။ဆိုတော့တစ်ခုကတော့ကျွန်တော်တချင်းပိုင်းကိုအမတ်ပေးမယ်။တစ်ခုကတော့ကျွန်တော်ဒီ performance ပိုင်းကိုပေါ့အမတ်ပေးမယ်ပုံစံ2မျိုးနဲ့ကျွန်တော်အမတ်ပေးဖို့အဲ့လိုပုံစံမျိုးရှိပါတယ်ခင်ဗျာ။အော်ကျွန်တော်တို့တက္ကသိုလ်ခရစ်ယာန်လုပ်ငန်းကတော့ဒီမှာလာပြိုင်တဲ့ကျောင်းသူကျောင်းသားတွေအားလုံးကကျွန်တော်နေ့စဉ်နေ့တိုင်းကျွန်တော်တို့မှာစုကြည့်ရဲဆိုတာတော့မရှိပါဘူး။ဒီနေ့ကျွန်တော်တို့တောင်းသားတွေအခု update မှာဖြစ်နေတဲ့အရာတွေပေါ်မှာထင်ဟက်နေတဲ့အရာတွေကိုကျွန်တော်တို့လာပြီးတော့တင်ဆက်တာပဲရှိပါတယ်။စူးကြည့်ရလို့ပြောရင်ကျွန်တော်တို့မှာအမှတ်တရပစ္စည်းတွေဒါမျိုးတွေပဲကျွန်တော်တို့ပေးပါတယ်ခင်ဗျ။ကျွန်တော်အနေနဲ့ကတော့အရင်ကျင်နေပါတယ်ဗျ။ကျွန်တော်တို့ဒီ Student Christian Movement လို့ခေါ်တဲ့ကျွန်တော်တို့ကျောင်းသူကျောင်းသားတွေကသူတို့ဒီ season ကြီးဖြစ်ဖို့အတွက်သူတို့အဲ့သူတို့ site ပြီးတော့မှသူတို့တွေလာပြီးတော့မှတကယ်ကိုအားရပါရ performance တွေကိုကြာကြာနာနာကျင်ပြိုင်သွားတာတွေ့ရတော့ကျွန်တော်အနေနဲ့ရန်ဝမ်းသာပြီးဖြစ်ရပါတယ်။ကျောင်းသူကျောင်းသားတွေအားလုံးကိုလည်းရမ်းမဲ့ကျွန်တော်ဒီနေရာကနေသူတို့အတွက်လည်းဂုဏ်ယူမိပါတယ်ခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။ကျွန်တော်မြန်မာနိုင်ငံတက္ကသိုလ်ခရစ်ယာန်လုပ်ငန်းရဲ့ရန်ကုန်နယ်မြေတချင်းပြိုင်ပွဲဟာနှစ်စဉ်နှစ်တိုင်းဒီလိုဇွန်လလမှာကျွန်တော်တို့ပုံမှန်လုပ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့နောက်နှစ်ကျွန်တော်တို့ရဲ့အဆီဇင်ဒီလိုအချိန်မှာလည်းဘာသူမဆိုကျွန်တော်တို့ရဲ့အဆီဇင်မှာအခုဆိုလည်းအများကြီးလာကြပါတယ်။ကျွန်တော်တို့မှာ Student Christian Movement ခရစ်ယာန်အဖွဲ့အစည်းဆိုပုံညာလည်းကျွန်တော်ဘာသာပေါင်းစုံကျောင်းသူကျောင်းသားတွေအားလုံးပါဝင်ပြီးတော့မှဒီထဲမှာရောရှက်နေပါတယ်။ဒါကြောင့်မလို့နောက်နှစ်မှာလည်းကျွန်တော်နဲ့အတူတူဒီလိုအချိန်မျိုးမှာလာပြီးတော့ပါဝင်နိုင်ဖို့ပါဝင်နိုင်ပါလေလို့ကျွန်တော်အနေနဲ့တော့ဒါလေးပဲသိကြချင်ပါတယ်။